ဘာရွားကြောင့်လွန်ခဲ့တဲ့တနည်းနည်းနှစ်တုန်းကအကျောပြတ်တာတွေပြောက်ခဲ့ဘူးလေ။အဲ့ဒါကြောင့်ကိုဝင်စဆောင်ကလေးကဘာရွားကိုအမြဲလိမ့်လိမ့်ပြတာပေါ့။အခုဆိုဘာရွားကောင်းကြောင့်တငယ်ချင်းတွေကိုလိုက်ပြောပြနေတာ။ဒီထဲမှာတော့ကျွန်တော်ကဟိုနည်းနည်းဖွင့်ချောင်းရတဲ့ဘိုင်းတွေပေါ့နော်။အဲကြောင့်မင်းသမီးကိုကျွန်တော်ဒီချောပို့ကျွန်တော်ကနေပြီးတော့နောက်ကနေလိုက်ပြီးတော့သူ့ကိုနည်းနည်းကြောင်ရတဲ့နေရာနဲ့ကျွန်တော်သိဆောင်အဓိကတော့ကျွန်တော်တို့ကဒါရည်စရာဟိုဟာတာလေးနဲ့ရောပြီးတော့ဒါလေးကို crash ရဥစ္စာလေးကိုကျွန်တော်ခေါ်ပြလာတာပါဟုတ်ကဲ့အပြင်မှာလေး character ဒီ character ပဲဆိုတော့အတူတူပါပဲခင်ဗျာငငယ်တုန်းကတော့ရှိပါတယ်ကျွန်တော်တို့ဟိုချိရတဲ့လူရှိသူဟိုအဲ့လိုကျွန်တော်လိုက်ပြီးတော့ဟိုလိုက်ပြီးရည်စကားပြောရတဲ့လူတွေရှိပါခင်ဗျာဒါပေမဲ့ဒါတော့အထူးသင်ပေးစရာမလိုဘူးပေါ့နော်ဒါငကော character ရှိပြီးတော့ character အမှန်ပေါ့အလွမ်းနေရောဟိုဝင်းတာရာတွေရောအဆွေးတွေရောဘလို့ဒါလူဘွားဆိုတာမှဒါကြီးနဲ့လေပတ်နေဒါလေးလည်းရှိကြပါတယ်ငယ်ချီဦးနဲ့လည်းဝေးခဲ့တယ်ဆိုတော့အခုလက်ရှိအမျိုးသမီးမကြောက်အောင်တော့ကျွန်တော်ပြောရတာပေါ့နော်ဒါကျွန်တော်ဆိုရင်ရေမှုကစားဌာနမှာကျွန်တော်ဝန်ထမ်းလုပ်ခဲ့ဘူးတယ်လေအဲ့ဒီမှာတော့ဆိုရင်အဲ့တိုင်းပဲဟိုအချစ်ဆုံးနေရောအချစ်ရဆုံးနေရောအာနောက်ကနည်းနည်းချစ်တာအောင်များများချစ်တော့အဲ့တော့အများကြီးပဲရှိကြပါတယ်ငယ်ငယ်တုန်းကတော့နည်းနည်းတော်တော်ရှုပ်ပါတယ်ကျွန်တော်ပွေပါတယ်ခင်ဗျာခုလက်ရှိကတော့ခုနပြောသလိုပဲကျွန်တော်တော့အချစ်ဆုံးကြီးပေါ့နော်ကျွန်တော်သူ့ကိုဖုံးဆိုင်တော့မှအဲတူဦးဒီတော့မိမအချစ်ဆုံးကြီးပေါ့ငယ်ချီဦးကိုပြင်တော့ပြန်ပြောချင်ပါတယ်ကျွန်တော်အခုတော့40ကျော်50တင်းမှရောက်လာပြီဆိုတော့ငယ်ချီဦးတို့တင်တော့အခုဆိုရင်ဒါအချစ်ဆုံးခင်မဆုံးတငယ်ချင်းနေဖြစ်သွားပါပြီလက်ရှိလည်းကျွန်တော်ရည်ရွယ်မှုကစားဌာနကိုကျွန်တော်တွားရင်ကျွန်တော်ဟိုတငယ်ချင်းနေနဲ့ကျွန်တော်တွေ့ကြတယ်ဟိုခင်လိုက်တော့ကျွန်တော်တို့ဆိုတာတငယ်ချင်းနေယူရလေငယ်ချီဦးတွေနဲ့တွေ့တယ်အဲ့ကြရင်တော့ခင်မဆုံးအရင်းနှီးဆုံးတငယ်ချင်းနေဖြစ်သွားပါပြီခင်ဗျာအချစ်တာတော့ရင်မထရကြီးတော့ချစ်ကြပါရင်ဘတ်နေနဲ့ချစ်ကြပါလို့ဒီပြုံးဆိုင်နဲ့မချစ်ကြပါနဲ့ဖေဖို့ပုံမှာမြင်နေရတဲ့အတိုင်းပဲဒီပြည်ကြရင်လည်းချင်းအသက်တွေပေးရမယ်ရင်မက်တွေနဲ့ချစ်ကြပါလို့ကျွန်တော်ပြောချင်ပါခင်ဗျာ